ရှနေရံကုန်မြန်ဖုံသတင်းဆောင်ကဥစွာတင်ဆက်မဲ့သတင်းကတော့ AA အဖွဲ့ရဲ့မူရည်စေဝါတဲ့ဆောင်ရွက်မှုများကိုနိုင်ငံတကာထိသိရှိအောင်ဆောင်ရွက်မယ်လို့ပြည်ထောင်ဝင်ကြီးပြောကြားတဲ့သတင်းဖြစ်ပါတယ်မူရည်စေဝါနဲ့စေကိုပြောင်းလဲစေသောစေဝါများအနေနဲ့တရှိကာကွယ်ဘ ਹੁ အဖွဲ့အစည်းတင်ပြဆောင်2024ကိုမတ်လ14ရက်မော်လယ်ပိုင်းကနေပြီးတော့ရှိမြန်မာနိုင်ငံရဲ့တပ်ဖွဲ့ဌာနချုပ်အရင်ဂျမခမ်းမမကျင်းပခဲ့တယ်လို့သိရပါတယ်အစည်းအဝေးတွင်မွေရတစီကကွေဘ ਹੁ အဖွဲ့ဥက္ကဋ္ဌနိုင်ငံတော်စီမံကိန်းရေးကောင်စီအဖွဲ့ဝင်ပြည်ထောင်ဝင်ကြီးဌာနပြည်တော်စုဝင်ကြီးဒုတိယပို့ချုပ်ကြီးရာပြေကမွေရစေဝါပြဒနာဟာကမ္ဘာနယ်အဝန်လူသားမျိုးနယ်စုတရားလုံးကိုချင်းချောင်းအနည်းပြုနေတဲ့ပြဒနာတရားဖြစ်ကြောင်းမွေရစေဝါထလို့တည်ဆောင်ရွက်မှုများဟာငွေကြေးခွာချမှုလက်နက်မောင်းခိုးမှုအကြမ်းဖက်မှုစတဲ့နိုင်ငံဖြတ်ကျော်မှုကိစ္စများနဲ့ဆက်နွယ်လျက်ရှိပြီးနိုင်ငံတော်ရဲ့လုံခြုံရေးတည်ငြိမ်အေဂျင်စီနဲ့တရားဥပဒေစိုးမိုးရေးကိုထိခိုက်စေကြောင်းဥစွာပြောကြားပါရယ်။ဆက်လက်ပြီးလဲတိုင်းရင်းသားလက်နက်ကိုင်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ AA အဖွဲ့ဟာလဲငွေရေးစေဝါအသက်ဆောင်ရွက်မှုများနဲ့ပတ်သက်နေမှုများကိုကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ဟောင်းမစ္စတာကော်ဖီအနန်ဦးဆောင်နဲ့ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်က2019ခုနှစ်တွင်ပြုစုဖြောင်းဝေခဲ့တဲ့အပိသက်အစီရင်ခံစာရင်းဖော်ပြခဲ့သည်ကိုတရှိရကြောင်းဒါအပြင်ပြည်မကိုဖျက်ပြီးငွေရေးစေဝါအသက်ဆောင်တဲ့အဖွဲ့တွင်AA တပ်ဖွဲ့ဝင်များပါဝင်နေသည်ကိုရှစ်ကြိမ်ခန့်ဖမ်းဆီးဖို့တို့ရရှိခဲ့ကြောင်း AA အဖွဲ့ရဲ့မူရည်စေဝါအသက်ဆိုင်ရာမှုများကိုပြည်ရင်းသတင်းများတွင်သာကြေညာခဲ့ပြီးနိုင်ငံတကာအထူးသတင်းရှာဆောင်ရွက်မှာဖြစ်လို့မူရည်စေဝါတိုက်ဖျက်ရေးမိဖက်အဖွဲ့အစည်းများနဲ့နိုင်ငံတကာတန်ယုံများမှတဆင့်ကြဲကြဲပြန့်ပြန့်သတင်းရှာဆောင်ရွက်လိုအပ်မှာဖြစ်ကြောင်းပြောကြားခဲ့တယ်လို့သိရပါတယ်ရှင်။နောက်ဆုံးနေ့ဆက်မဲ့သတင်းကတော့မြန်မာတန်မတ်ကြီးနဲ့ကာဇက်စတန်တန်မတ်ကြီးတို့တွေ့ဆုံပြီးစေဝါထုတ်လုပ်ရင်းနဲ့ကုန်စည်ပို့ဆောင်ရေးပူးပေါင်းဆောင်ရွက်နိုင်မယ့်အလားအလာများဆွေးနွေးရတဲ့သတင်းဖြစ်ပါတယ်။ဘရက်ဆဲမျိုးရှိမြန်မာတန်ယုံမှတန်မတ်ကြီးဦးစိုးလင်းဟန်ဟာဘယ်ဂျီယံ၊လူဇင်ဘတ်၊ဥရောပသမဂ္ဂနဲ့နီတိုးဆိုင်ရာကာဇက်စတန်တန်မတ်ကြီးအရှိမစ္စတာပမခရမဂူလန်နဲ့မရှလာ၁၇ရက်တွင်ကာဇက်စတန်တန်ယုံမှတွေ့ဆုံခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုတွေ့ဆုံစဉ်မြန်မာကာဇက်စတန်ဆက်ဆံရေးစွမ်းအင်ပညာရေးဒေတာရင်းကွန်စီပို့ဆောင်ရေးကဏ္ဍတို့တွင်ပို့ဆောင်ရေးကဏ္ဍတို့မှပူပေါင်းဆောင်ရွက်နိုင်မယ့်အလားအလာများကိုထည့်သွင်းစနစ်ခဲ့ကြပါတယ်။အလားတူဘရက်ဆဲမျိုးရှိအာဆီယံနဲ့ဗဟိုအာရှနိုင်ငံများမှတန်မတ်ကြီးများအကြားနေကတ်စွာထိတွေ့ဆက်ဆံရေးကာဇက်စတန်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုအတွေ့အကြုံများမျှဝေခြင်းစတဲ့ကိစ္စအများအပေါ်ကိုလည်းရှင်းလင်းပွင့်လင်းစွာဆွေးနွေးအမြင်ချင်းဖလှယ်ခဲ့ကြောင်းသိရပါတယ်ရှင်။